ဒါတော့ Hotel Cranberry ပါဒါဆွဲကပင်တောင်ကြီးရဲ့အလှပါဒါ breakfast ကျွေးတဲ့နေရာပါဒီဘက်ကနေရှောက်လို့ရှိရင်ဒီမှာလမ်းညွန်မြေပုံလေးတွေနော်ဒါလမ်းညွန်မြေပုံလေးတွေပါဒီဘက်ကတော့ဘန်ဂလိုလေးတွေဒီဘက်ကတော့အပေါ်ဘက်ဆန်ကြတော့ဟိုပါပေါ့နော်နှစ်ထပ်အဆောင်တွေပေါ့နော်ခဲဒီမှာပါနိုင်လေးလေးလားစိမ့်ဆိုးနေပဲလာလိုက်တယ်နော်ဒီဘက်ချမ်းဆွဲကပင်တောင်းဟာဆွဲကပင်တောင်းဒီဘက်ချမ်းမှာတော့ဘန်ဂလိုတွေပေါ့နော်နှစ်ယောက်ဘန်ဂလိုပဲဘန်ဂလိုနှစ်ယောက်ခန်းနေဒီဘက်ချမ်းလည်းဘာတောင်းလဲမသိဘူးနော်ဒီမှာလည်းတောင်းပဲနော်လည်းဆွဲကပင်ပဲဆွဲကပင်တောင်းကြောပေါ့နော်ဒါကတော့နှစ်ထပ်အဆောင်နေပေါ့နော်တော်တော်များနှစ်ထပ်ဆောင်နေကိုကြိုက်ကြတယ်နှစ်ထပ်ဆောင်မှာကျတော့ဘတ်တက်မပါသမီးလေးကကျတော့ဘတ်တက်နဲ့မှအစင်ကြိုက်လို့ဆိုပြီးတော့ဒီဘက်ကိုဘန်ဂလိုဆောင်ဘက်ကိုယူတယ်နည်းနည်းတော့ပိုဈေးကြီးတာပေါ့နော်ဈေးကြီးပြီမဲ့လည်းဘတ်တက်နဲ့ဗာနဲ့သူကတီးတက်တက်နဲ့ဇွဲခွေတောင်းနေလေပိုလဲကျဲတယ်ဇွဲခွေတောင်းနေလေပိုနီးကိုခံစားရတယ်ခေတော့ဒီဘက်ကဘန်ဂလိုတွေကိုပိုကြိုက်တယ်ဘန်ဂလိုရဲ့ဝင်ရဗရန်နာကနေကြည့်လိုက်လို့ရှင်ဇွဲခွင်တောင်ကြီးကခုနဲ့ကတ်နေတာဘန်ဂလိုခန်းကိုပိုကြိုက်တယ်ဒီဘက်လည်းနှစ်ထပ်ဆောင်လဲသူ့အနေနဲ့သူကကောင်းပါတယ်ဘတ်တက်တော့မပါဘူးပေါ့နော်ဒါရေကူးကန်ကိုသွားတယ်လမ်းဒီလမ်းကျောလေးကနေရေကူးကန်ကိုသွားလို့ရတယ်ဟိုဘက်တစ်ဖက်တစ်ချက်မှာပေါ့နော်ဘန်ဂလိုဒီဘက်ကကျတော့နှစ်ထပ်ဆောင်နေဟယ်လိုဒါကတောင်းဟယ်လိုဘေကိုတားနေလဲမိမိတို့ခန်းဗမာလဲအရှိမှာပါ What's our room number A110 ဒီဘက်ကတော့ဘန်ဂလိုခန်းလေးပေါ့ခန်းရောက်ပါပြီကိုရီနေတဲ့ဘန်ဂလိုပါပြန်နေဝင်လာတာဒါCranberry မှာဟုတ်တယ်
哇，辣！啊，是个人当的。哇，你那路看啥？တောရိတ်တောင်ရိတ်အေးချမ်းနေမှာလှလိုက်တာလေပြန်မှာဒီဘက်ချမ်းမှာကတော့